Hello အားလုံးပဲမင်္ဂလာပါ MRTDC Criminal တင်တဲ့ YouTube ရှင်တွေမှာကြိုဆိုပါရစေညီမတို့ရဲ့ MRTDC Criminal တင်တဲ့ YouTube ရှင်တွေကို Subscribe မလုပ်သေးဘူးဆိုရင် Subscribe လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ညီမကတော့ထွေးမသိဖြစ်ပါတယ်ညီမဒီနေ့ပြပြပေးမယ့်တင်ခန်းစာကတော့တေးဒီလိုကို Business တင်ခန်းစာပဲဖြစ်ပါတယ်ညီမ desktop မှာရှိတဲ့ Adobe Photoshop software ကို typically နှိမ့်ရှင်းပြီးဖွင့်လိုက်ပါမယ်ဆွဲပလာပြီဆိုတော့ဆွဲတက်ယူလိုက်ပါမယ်ဖိုင်ထဲမှာရှိတဲ့ new cube ကဆိုရင်တော့ counter and ဝင်နေပြရပါတယ်ပြီးရင်မှာ pin ကိုယူလိုက်ပါမယ်ဒီမှာဆက်ရေးလိုက်ပါမယ်ဝဲမှာတော့6ချက်လိုက်ပါမယ်ဒီမှာဟိုင်းမှာတော့4ချက်လိုက်ပါမယ်resolution မှာ300ထားပါမယ်ပြီးရင် color မှာတော့ RGB color ထားပါမယ် background colors မှာတော့ white ကိုယူလိုက်ပါမယ် PC space မှာ square PC ကိုထားပါမယ်ဒီမှာ bin မှာတော့ 8 bit ထားပါမယ်ပြီးရင် create ကိုနေပါမယ်ဒါစင်စဲရရပါပြီနောက်မှာ gallery တွေဖော်ပါမယ် sorry ဒီနောက်မှာ gallery တွေကြောက်ယူလိုက်ပါမယ် view beauty မှာရှိတဲ့ new guide ကိုနေပါမယ် new guide မှာဒီမှာ orientation မှာတော့ horizontal နဲ့ vertical မျိုးရှိပါတယ် vertical ကိုယူလိုက်ပါမယ် position မှာ50ရာခိုင်နှုန်းထည့်လိုက်ပါမယ်ပြီးရင် okay ကိုနေပါမယ်နောက်ထပ်တစ်ကြောင်းထည့်ယူပါမယ် view beauty မှာရှိတဲ့ new guide ကိုနေပါမယ် new guide ပြီးဒီမှာ horizontal ကိုယူလိုက်ပါမယ် position မှာ50ရာခိုင်နှုန်းထည့်လိုက်ပါမယ်ပြီးရင် okay ကိုနေပါမယ်နောက်မှာအဝိတ်တွေဆွဲပါမယ်ဒီမှာ elist နှုတ်ဆွဲလိုက်ပါမယ် elist to keyboard ကဆိုရင်တော့ u ကိုနှိပ်ပြရပါတယ်ဒီမှာဒီလိုဆွဲပြီးဆိုရင် keyboard က alternate shift ကိုပြီးဆွဲလိုက်ပါမယ်ဒါဆိုရင်ဒီမှာအဝိတ်အငြင်းလာဖြစ်ပါတယ်ဒီနောက်မှာချက်လိုက်ပါမယ်ပြီးဒီမှာ fin မှာ color ရွေးပါမယ်ဒီမှာ color ကိုအနီရောင်လေးရွေးလိုက်ပါမယ်ပြီးရင်ဒီ layer လေးမှာအဂီထားပါမယ်အဂီထားဒီမှာ style layer လို့ပါမယ် style layer ပြီးရင် Isa 2နဲ့ဒီမှာမလွယ်တဲ့နေရာလေးကိုနည်းနည်းဖြည့်ပြလိုက်ပါမယ် Isa 2ယူပါမယ် Isa 2 keyboard ကဆိုရင် E ကိုနှိပ်ပြရပါတယ်ဒီမှာနေရာလေးကို click ချနေပါမယ်ပြီးဒီမှာ highness မှာတော့100ထားပါမယ် size ကိုတော့မိမိတို့တလားပြုလုပ်ပြရပါတယ်ဒီပလက်ဆက်အကြီးသေးကို keyboard မှာ hidden လေးထားကွင်းစောက်ကပိန်းနဲ့ပြုလုပ်ပြရတယ်လို့ဒီမှာ size ကလည်းပြုလုပ်ပြရပါတယ်ဒီမှာဒီနေထားတိဖြစ်လိုက်ပါမယ်ကတိချင်းညလိုက်ပါမယ်ဒါအဆင်ပြတ်တော့ပါပြီပြီးရင်ရကိထားပါမယ်အကလေးထား bleeding option လိုက်ပါမယ် bleeding option ဒီနောက်မှာ layer style မှာ gradient option လေးမှာအမြင့်ရှိလိုက်ပါမယ်ပြီးရင်ညနေမှာ click ချင်းလိုက်ပါမယ် color ရွေးပါမယ်မှာ gradient ကိုဒီမှာ gradient မှာရှိတဲ့ color bar လေးကို click ချင်းလိုက်ပါပြီးရင်ဒီမှာမိမိနဲ့တက်တဲ့ color တွေကိုထည့်ပေးရပါတယ်ဒီမှာ stock ကို click ချင်းလိုက်ပါမယ်ပြီးရင် color ဝင်လိုက်ပါမယ် color ရွေးလိုက်ပါမယ် color မှာပြောင်းလို့ရွေးလိုက်ပါမယ်ပြီးရင် okay ဝင်လိုက်ပါမယ်ဒီမှာလည်း color ရွေးလိုက်ပါမယ် click ချင်းလိုက်ပါမယ်ပြီးရင် color ဝင်လိုက်ပါမယ်ဒီမှာအရောင်လေးနဲ့ short လိုက်ပါမယ်တင်ထောက်ယူလိုက်ပါမယ် okay ဝင်လိုက်ပါမယ်ဒီမှာလည်း okay ဝင်လိုက်ပါမယ်မှာ opacity မှာတော့100ထားပါမယ်မှာ bus မှာအမြင်ရှစ်လိုက်ပါမယ်ပြီးရင်ဒီမှာ skin မှာနည်းနည်း short လိုက်ပါမယ်skin မှာနမှာ60ထားလိုက်ပါမယ်ပြီးရင် okay ဝင်လိုက်ပါမယ်ပြီးရင်ရက်ကလေးထားပါမယ် layer ပေါ်လိုက်ပါမယ်ရက်ကလေးထားဒီမှာ duplicate layer ဆိုပြီးရှိပါတယ် duplicate layer နဲ့ layer ပေါ်လိုက်ပါမယ်ဒီမှာ layer မှာလည်းမိမိနဲ့တက်တဲ့အမြင်ကိုပေးလို့ရပါတယ်ဒီမှာ AS ဆိုပြီးရှိပါတယ် AS မှာမိမိနဲ့တက်တဲ့အမြင်ကိုထည့်ပေးလို့ရပါတယ်အဲ့နောက်မှာတော့ elise 1 copy ဆိုပြီးရှိပါတယ်အဲ့နောက်မှာအမြင်ပြောင်းရှိတယ်ဆိုရင်လည်းပြောင်းလို့ရပါတယ်ညီမကတော့အဲ့နောက်မှာဒီအတိုင်းပဲထည့်လိုက်ပါမယ်ပြီးရင် okay ဝင်လိုက်ပါမယ်ပြီးရင် edit မှာရှိတဲ့မှာ feed test ပေါ်နေပါမယ် keyboard ကဆိုရင်တော့ control T ကိုနှိပ်ပြရပါတယ်အကလီထားပါမယ်အကလီထားဒီမှာ pay horizontal ကိုညှိလိုက်ပါမယ်
ပြီးရင်ကျိုးဘကအတလေးကိုဖီပြီးရှုံးလိုက်ပါမယ်နည်းနည်းလေးရွှေ့လိုက်ပါမယ်နောက်နည်းနည်းရှုံးလိုက်ပါမယ်ကျိုးဘကအတကြီးလေးကိုဖီပြီးရှုံးပါမယ်နောက်နည်းနည်းထက်ရှင်းလိုက်ပါမယ်ကျိုးဘကအတလေးကိုဖီပြီးရှင်းလိုက်ပါမယ်ဒီနေ့မှချက်လိုက်ပါမယ်ပြီးအမြင်ရှင်းလိုက်ပါမယ်ကျိုးဘကဆိုရင်တော့ enter copy လုပ်ရပါတယ်ပြီးဒီမှာ gradient overlay ကိုကိတ်တစ်ချက်လိုက်ပါမယ်ကိတ်နှစ်ချက်နေပါမယ်နှစ်ချက်ပြီးဒီမှာ layer sense ပြီးပေါက်လိုက်ကြလာပါတယ်နောက်မှာ reverse မှာအမြင်ရှင်းဖြုတ်လိုက်ပါမယ်ပြီးရင် skin မှာတင်လိုက်ပါမယ်ပြီးရင် okay နဲ့ပါမယ်ပြီးရင်ဒီ layer တစ်ခုကိုပေါင်းလိုက်ပါမယ်အကလီထားပါမယ်အကလီထားဒီမှာ match down နဲ့ပေါင်းလိုက်ပါမယ် match downပြီးရင်ဒီမှာကြိုင်တဲ့ပုံစံလေးပြုလုပ်ပါမယ်ဒီမှာ list 2ယူပါမယ် list 2 keyword ကဆိုရင်တော့ u ကိုနှိပ်ပြရပါတယ်ပြီးရင် mouse view ဆွဲလိုက်ပါမယ်ပြီးရင်ဒီမှာ color မှာတော့ဒီမှာ fin မှာ color bar ကို click ရှင်းနေပါမယ်နောက်မှာနှစ်သက်တဲ့ color ကိုရွေးထည့်ပြရပါတယ်နောက်မှာ color ကိုတော့အနည်းရောင်လေးပဲထည့်လိုက်ပါမယ်ပြီးရင် filter တင်မှာရှိတဲ့ blush မှာ gizem blush ကိုနှိပ်ပါမယ်ပြီးရင်နောက်မှာ cancel ကိုညှပ်လိုက်ပါမယ်ဒီ layer ကို smart object လို့ရှိနေဆိုရင်တော့ဒီမှာ convert to smart object ကိုနှိပ်ပြရပါတယ် listing ရဲ့ layer လို့ရှိနေဆိုရင်တော့ listing ကိုနှိပ်ပြရပါတယ်ဘာမှမလုပ်ဖြစ်တဲ့အတွက်ဒီမှာ cancel ကိုညှပ်လိုက်ပါမယ်ပြီးရင်ဒီမှာဒီ layer လေးကိုအကီထားပါမယ်ဒီမှာ convert to smart object ပြုတ်လိုက်ပါမယ်ပြီးရင် filter ရှိမှရှိတဲ့ blush မှာ gizem blush ကိုနှိပ်ပါမယ်ပြီးရင် wall လိုက်ပါမယ်ဒီမှာ20 ဒသမ 6 ထားလိုက်ပါမယ်ပြီးရင်ရော okay နှိပ်ပါမယ်မူတူယူပါမယ်မဲနည်းနည်းရွှေ့လိုက်ပါမယ်ပြီးရင်ဒီ layer လေးကို select ပေးလိုက်ပါမယ်ကလီထားပါမယ်ကလီထားဒီမှာ select pc ဆိုပြီးရှိပါတယ် select pc ကို click ရှင်းလိုက်ပါမယ်ဆိုဒီမှာ select ဝင်တော့ပါပြီပြီးရင် brush တော့ keyword ကဆိုရင်တော့ b ကိုနှိပ်ပြရပါတယ်ဒီမှာ color မှာတော့အနည်းအောင်လေးရွေးလိုက်ပါမယ် okay ကိုနှိပ်ပါမယ်ပြီးရင်ဒီမှာတော့ another white တဲ့ပုံစံလေးရွေးလိုက်ပါမယ်ဇုံးအနေနဲ့ရှင်းလိုက်ပါမယ်ပလက်ဆက်အကြည့်အသေးကိုတော့ keyboard မှာ hidden လေးထားကွန်ဆာကပလေးနဲ့ပြုလုပ်ပြရပါတယ်ဒီနေ့မှာအနေနဲ့ပြုလုပ်လိုက်ပါမယ် sorry control z နဲ့ပြပဲဆိုပါမယ် control z ပြီးရင် select ပြင်ပြပါမယ်အကီထားပါမယ်ဒီမှာဒီနေရာလေးဝယ်ကြည့်ထားပါမယ်ပြီးရင် select ပစ္စည်းကိုရွေးပါမယ် create a new layer နဲ့ layer တက်တစ်ခုလိုက်ပါမယ်ပြီးရင်ဒီမှာ brush tool ယူပါမယ် brush tool ကဆိုရင် b ကိုနှိပ်ပြရပါတယ်ဒီမှာ another white တဲ့ပုံစံလေးကိုရွေးလိုက်ပါမယ် color မှာတော့အနည်းအောင်ထည့်လိုက်ပါမယ်ပလက်ဆက်အကြည့်အသေးကို keyboard မှာ hidden data ကွန်ဆာကပလေးနဲ့ပြုလုပ်ပြရပါတယ်ပြီးရင် control D နဲ့ selection ဖြတ်လိုက်ပါမယ် control D ဒီ layer 1 layer မှာ opacity လျှော့လိုက်ပါမယ် opacity မှာ50ထည့်လိုက်ပါမယ်ပြီးဒီမှာ elise 2 layer လေးမှာလည်း opacity မှာ50ပဲထည့်လိုက်ပါမယ်ပြီးရင်ဒီ layer ကိုဒီမှာ elise 1 layer အောက်မှာထည့်လိုက်ပါမယ်
ဒီပုံလေးမှာ opacity နည်းနည်းထည့်လျှော့လိုက်ပါမယ်ဒီမှာ opacity မှာဒီထဲမှာတော့တရားပဲထားပါမယ်ဒီမှာ layer နဲ့ပဲစနဖြစ်တဲ့အတွက်ဒီမှာ layer မှာပဲ opacity လျှော့ပါမယ် opacity မှာဒီထဲမှာ25ပဲထည့်လိုက်ပါမယ်ဒီမှာနောက်က background color ထည့်ခြင်းနဲ့ဆိုရင်တော့ဒီမှာ background ကလစ်ချင်နေပါမယ်ပြီးရင် control ဂျင်းနဲ့ layer ပို့လိုက်ပါမယ် control ဂျင်းပြီးဒီမှာ color ရွေးလိုက်ပါမယ် color မှာတော့မိမိနဲ့တက်တဲ့ color ကိုရွေးထည့်ပေးရပါတယ်ပြီးရင် OK နဲ့ပါမယ်ပြီးတော့မှရှိတဲ့ Alter Backspace နဲ့ color ထည့်လိုက်ပါမယ်မှာ background copy layer မှာ opacity နည်းနည်းလျှော့လိုက်ပါမယ်ဒီနေ့မှာစာရေးပါမယ်ဟိုစတိုက်တူပါမယ်ဒီဘက်ကဆိုရင်တော့ T ကိုနှိပ်ပေးရပါတယ်ဒီနေ့မှာကလစ်ရှက်လိုက်ပါပြီးဒီမှာ font size မှာနည်းနည်းတင်လိုက်ပါမယ်စာလုံး font size မှာတော့ဒီနေ့မှာ30ရှောက်ထလိုက်ပါမယ်စာလုံး font မှာတော့10လေးယူမှာ font လေးယူလိုက်ပါမယ်ပြီး color ရွေးပါမယ်ဒီမှာ color ကိုကလစ်ရှက်နေပါမယ်ဒီနေ့မှာအနည်းနဲ့တက်တဲ့ color ကိုရွေးလို့ရပါတယ်အစင်းအောင်လေးရွေးလိုက်ပါမယ် OK နဲ့ပါမယ်ပြီးဒီနေ့မှာ 3D logo စပစ်အမြင်ပြလိုက်ပါမယ်ပြီးရင်အမြင်ရှိပြလိုက်ပါကီယိုဘကဆိုရင်တော့ enter ခောက်ပြလို့ရပါတယ်မူတူယူပါမယ်နည်းနည်းရှင်းလိုက်ပါမယ်ဒီစမှာ stock ရှင်နေဆိုရင်တော့ဒီမှာအကီထားပါမယ်ပြီးရင် bleeding option လိုက်ပါမယ်ဒီမှာ stock မှာအမြင်ရှိပြလိုက်ပါပြီးရင်ကိတ်တိချက်လိုက်ပါမယ်ဒီမှာ color မှာနဲ့တက်တဲ့ color ကိုထိပြလို့ရပါတယ် stock color ကိုလည်းအနီရောင်လေးပေးလိုက်ပါမယ်ပြီးရင် store size မှာတော့နမဖိတ်ထလိုက်ပါမယ်ပြီးရင် OK နဲ့ပါမယ်ဒီမှာဒီကိုင်းလေးကိုဖြောင်းရှင်တယ်ဆိုရင်တော့ view မှာရှိတဲ့ clear ကိုင်းညှိလိုက်ပါဒါအဆင်ပြောတော့ပါပြီဒီပုံလေးကိုတင်ထားရှင်တယ်ဆိုရင် file ထဲမှာရှိတဲ့ shift out နဲ့ပါမယ် keyboard ကဆိုရင်တော့ shift ရဲ့ control ရဲ့ s ကိုနှိပ်ပေးရပါတယ်ပြီးရင် desktop မှာတင်ပါမယ် desktop file ထဲမှာတော့မိမိနဲ့တဲ့အမြင်ကိုထိပေးရပါတယ်ဒီမှာ 3D logo ဖြစ်တဲ့အတွက် 3D logo ပဲအမြင်ပေးလိုက်ပါမယ်ပြီးဒီမှာ shift out တင်မှာတော့ဒီပုံလေးကိုနောက်ထပ် Photoshop ဆွဲမှာထိပြီးပြင်ရှင်နေဆိုရင်တော့ဒီမှာ Photoshop PSD ဖိုင်နဲ့တင်ပေးလိုက်ပါညီမကတော့ပြင်တော့မှာဖြစ်တဲ့အတွက် JPEG နဲ့ပဲတင်လိုက်ပါမယ် JPEG ပြီးရင် shift ကိုနှိပ်ပါမယ်ဒီမှာ JPEG option ပေါင်းမှာတော့ quality မှာအမြဲတမ်းစနစ်ဖြစ်နေရပါမယ်ပြီးရင်တော့ measurement ဖြစ်နေရပါမယ်ဒီမှာ small file နဲ့ large file မှာတော့ဒီမှာ large file ဖြစ်ရပါမယ်ပြီးရင် OK ကိုနှိပ်ပါမယ်ဆိုရင်ဒီလိုမျိုး 3D logo လေးတွေပြောကြလိမ့်မယ်လို့မြင်နေပါတယ်ဒီမှာဒီသင်ခန်းစာကိုကျန်တဲ့ဆိုရင်တော့ like and subscribe လေးလုပ်သေးပါအောင်တော့ကြည့်ရှုပြီးတော့တဲ့အားလုံးကိုကျေးဇူးတင်ပါတယ်